မင်္ဂလာပါခင်ဗျာကျွန်တော်အခုပြမယ့်နီလန်လေးကဘလို့သုံးဝင်လဲဆိုတော့သူကကို့အခြားသူတွေကအက်တော်မယ်ဆိုရင် search bar မှာရိုက်ရှာလိုက်ရင်ကို့နာမည်ကိုရိုက်ရှာလိုက်မယ်ကို့အကောင့်ရဲ့နာမည်ကိုရိုက်ရှာမယ်ဆိုရင်ဒီရှာတွေ့မှာမဟုတ်ဘူးပေါ့နော်ဒီဥစ္စာလေးကိုဖွင့်ပေးထားရုံနဲ့အဲကို့နဲ့ friend ဖြစ်နေတဲ့သူတွေကတော့ကို့နာမည်ကိုရိုက်ရှာရင်တွေ့လိမ့်မယ်ခြား friend မဖြစ်သေးတဲ့သူတွေကရိုက်ရှာမယ်ဆိုရင်တော့ကိုကောင်ကလုံးဝပေါ်လာမှာမဟုတ်ဘူးပေါ့နော်ဒီနီလန်လေးပါအချို့နေရာကြီးကြောင့်လည်းအတုံးဝင်တာပေါ့နော်ကိုကြီးကိုမောင်နှမတွေအဲဆွေမျိုးတွေကကို Facebook တုံနေသလားမတုံဘူးလားဆိုတာကိုအဲအကောင့်ရှာကြည့်တဲ့အခါမှာတွေ့နိုင်မှာမဟုတ်ဘူးနော်